တရင်ဆောင်မတွေရဲ့အလဲရောက်ပါပြီရှင်ကျမရေးနဲ့ကဘာတလွားခိတာအစီအစဉ်တွေကိုနောက်ပိုင်းမှာထုတ်လင်းပေးသွားပါမယ်အရင်ဦးဆုံးတော့မြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်အမေရိကန်ကကူညီမဲ့တရင်ကိုပြောပြခြင်းပါတယ်လက်ရှိမှာရန်ပုံငွေအခက်အခဲရှိနေပေမဲ့လို့မြန်မာနိုင်ငံရဲ့လေယာစိုက်ပျိုးရေးကဏ္ဍမှာတနိုင်တစ်ပိုင်းလောက်ကိုင်းနေကြတဲ့လေသမားတွေအတွက်နည်းပညာအသစ်ကိုထောက်ပံ့ပေးသွားမှာဖြစ်တယ်လို့အမေရိကန်နိုင်ငံတကာဖွံ့ဖြိုးရေးအေဂျင်စီ USA ရဲ့အကြီးအကဲဂီလ်စမစ်ကသူ့ရဲ့မြန်မာပြည်ခီးစဉ်ပြည်သတင်းစာရှင်းလင်းပွဲမှာပြောကြားသွားပါတယ်သတင်းစာရှင်းလင်းပွဲကိုကိုယ်တိုင်သွားရောက်ပြီးသတင်းယူခဲ့တဲ့ VOA သတင်းတောက်မမီမြင့်ခိုင်ကအပြည့်စုံကိုတင်ပြပေးပါမယ်ရှင်။ American နိုင်ငံတကာဖွံ့ဖြိုးရေး Agency USAID အကြီးအကဲ Gates Smith ဟာ NLD အစိုးရတစ်လက်ထက်ပထမဆုံးအကြိမ်မြန်မာနိုင်ငံကို9ရက်ကြာလာရောက်ခဲ့ပြီးမြန်မာပြည်ရဲ့စားနပ်ရိက္ခာလိုအပ်ချက်နဲ့မြန်မာစီးပွားရေးအတွက်အရေးပါတဲ့စပါးစိုက်ပျိုးတဲ့တောင်တူလယ်သမားတွေနဲ့တွေ့ဆုံခဲ့ပါတယ်။USAID အနေနဲ့မြန်မာနိုင်ငံအပေါ်ရန်ပုံငွေထောက်ပံ့မှုကိုတော့ကာလတစ်ခုကြာမှတိုးပေးသွားမှာဖြစ်ပြီးလက်ရှိမှာတော့စားနပ်ရိက္ခာဖူလုံရေးအတွက်ဒေသခံလယ်သမားတွေကိုစိုက်ပျိုးရေးနည်းပညာအသစ်တွေကိုပံ့ပိုးပေးသွားမှာဖြစ်တယ်လို့ USAID ရဲ့အကြီးအကဲ Gates Smith ကသူ့ရဲ့မြန်မာပြည်ခရီးစဉ်အပြီးရန်ကုန်မြို့ American တန်ယုံမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်တာပါ Our intention on assistance is to maintain a robustassistance portfolio here I hope that you know it's Maria ရည်ရွယ်ချက်ကထိရောက်တဲ့အထောက်အကူပံ့ပိုးမှုတွေကိုရေရှည်ထိန်းထားနိုင်မှုပဲဖြစ်ပါတယ်အချိန်ကာလအတိုင်းအတာတစ်ခုမှာတော့ရန်ပုံငွေတွေကိုတိုးသွားမှုရှိပါတယ်လောလောဆယ်မှာတော့စားနပ်ရိက္ခာဖူလုံရေးအတွက်အကူအညီတွေကိုကြေကြေပြန့်ပြန့်ပေးနေတာပါပေးနေတဲ့အထောက်အကူတွေကိုတခုချင်းစီပြောပြရမယ်ဆိုရင်တော့မလွယ်ပါဘူးဒါပေမဲ့ကျမတို့ဆောင်ရွက်နေတဲ့လုပ်ငန်းတွေရဲ့တစိုက်တဒေသကတော့စီးပွားရေးမူဝါဒပြုပြင်ပြောင်းလဲရေးအမျိုးသားပြန်လည်ရင်ကြားစေရေးနဲ့ကမ္ဘာတဝန်းကျန်းမာရေးခန္ဓာနဲ့တခြားလူအပ်တဲ့နေပယ်တွေအတွက်ပံ့ပိုးပေးနေတာပဲဖြစ်ပါလေရှင်။တနိုင်းတစ်ပိုင်းလောက်ကင်ကြတဲ့လယ်သမားတွေဟာ USAID ရဲ့နည်းပညာအကူအညီနဲ့စိုက်ပျိုးရေးကဏ္ဍမှာတိုးတက်ပြောင်းလဲမှုတွေကိုခံစားကြရမှာဖြစ်တယ်လို့ Gates Smith ကပြောပါတယ်။ I have been able to see for example a project where USAID with local partners is USAID အနေနဲ့ဒေသခံမိဖက်လယ်သမားတွေနဲ့အတူနည်းပညာအသစ်တွေကောင်ထည်ဖော်နေတဲ့စမ်းသပ်စိုက်ပျိုးရေးစီမံချက်တခုကိုတွားရောက်လည်လာနိုင်ခဲ့ပါတယ်။လေယာစိုက်ပျိုးရေးဟာအကြီးအကျယ်လားလာကောင်းတဲ့ကဏ္ဍဖြစ်တဲ့ဆိုတာကိုဒီချက်ကတရုတ်ဖို့ပြယုံတယ်မကဘဲနဲ့ဒေသခံလေသမားတွေဟာနည်းပညာအသစ်နဲ့စနစ်တကျစုစည်းပြီးတော့တကယ်လှုပ်ချင်ကြင်ကြင်စိတ်ရှိတဲ့စိတ်ရင်းစေတနာရှိကြတာနောက်တနိုင်တမိုင်လှုပ်ကြတဲ့သူတွေအနေနဲ့လေလေယာစိုက်ပျိုးရေးကဏ္ဍကိုခင့်မိအောင်ပြောင်းလဲနိုင်အောင်လုပ်နိုင်စွမ်းရှိတာတွေ့ခဲ့ရပါတယ်တကယ်ကိုခိုင်ခိုင်မာမာရှိတဲ့အနှစ်သာရလည်းရှိတဲ့အလားအလာကောင်းတဲ့နှီးလန့်တွေအများကြီးရှိတာကိုလည်းတွေ့ကြရတယ်လေကျမတို့ရဲ့အထောက်အကူပံ့ပိုးမှုနဲ့ဆိုရင်တော့တနိုင်တပိုင်းလုပ်နေကြတဲ့လယ်သမားတွေဟာနှီးပညာအသစ်တွေနဲ့ပြောင်းလဲလာတာကိုတွေ့ကြရမှာဖြစ်ပါတယ်ဒီမိုကရေစီရေးစီးပွားရေးဖွံ့ဖြိုးတိုးတက်မှုနဲ့အမျိုးသားရင်ကြားစစ်ရေးကိုအားပေးဖို့အပြင် USAID ကဖော်ဆောင်နေတဲ့စီမံကိန်းတွေကိုလေ့လာဖို့အတွက်မြန်မာပြည်ကိုလာရောက်ခဲ့တဲ့ American နိုင်ငံတကာဖွံ့ဖြိုးရေး Agency USAID အကြီးအကဲ Gates Smith ရဲ့9ရက်တာခီးစဉ်မှာနိုင်ငံခြားရေးဝန်ကြီးဒေါအောင်ဆန်းစုကြည်အပြင်စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဌာနစီမံကိန်းနဲ့ဗန္ဓာရေးဝန်ကြီးဌာနကတာဝန်ရှိသူတွေနဲ့လည်းတွေ့ဆုံခဲ့ပါတယ်။ USAID ဟာ2012ခုနှစ်ကတည်းကမြန်မာနိုင်ငံမှာစိုက်ပျိုးရေးနှီးစနစ်တွေတိုးတက်ဖို့နဲ့မြန်မာပြည်သူတွေစားနပ်ရိက္ခာဖူလုံရေးအတွက်တောင်တူလယ်သမားတွေနဲ့လက်တွဲဆောင်ရွက်ခဲ့တဲ့အဖွဲ့အစည်းလေးဖြစ်ပါတယ်ရှင်။